Hello, hello, my name is Kenny. This is my girl, Biscuit Entertainment. The audition jump here. The audition is session. The guy must have called up. No, Abdullah session. The guy must have called the audition here. Hello, Kenny. This is my Biscuit Entertainment audition. The video. We are the channel. The video. This is the video. We are the video. The session is only 20 minutes. The audition is about 2 hours. Let's roll. The topic is 2 hours. Louis Baloya. No, Chen. That man has just been doing bad. Chen, that man is not so Baloya. เราพี่เอาปอนดีออดิชั่นก็จะเราไอเดอร์ออดิชั่นพี่เด็กปอนดถ้าส่วนใหญ่ดีอันนั้นเองแม่เนี่ยเป็นตัวพี่เอแกนี่ตอบมาไหมปอนดีอันนั้นเองแม่เนี่ยเป็นตัวพี่เอช่วยการเราคุ้มจับบุหรี่ไหมช่วยการเราจับบุหรี่ไหมที่ทำตัวดูอิชั่นไหมปอนดีเดี๋ยวพี่เอมาไหมเดี๋ยวพี่เอแกนี่ก็ดีวิดีโอมาเราพี่ส่งเนาะพี่เอไปเราปอนดเช่นจะตอบมาส่วนเราจะไปนั่งแค่ดีบิสกิตกับออดิชั่นตะคุบปอนดไอ้เมียเนี่ยพูดในออดิชั่นเลยเอาตัวมาไว้แกน
2021 mama ဖွင့်တာပေါ့เนาะအဲ့တော့ပြောရမယ်ဆိုရင်တနေ့တောင်မပြေးသေးပါဘူးဒီကနေ့တိတ်မဲ့ထောင်တာအဲ့တော့လုံးဝအသက်ဆက်ဆက်အနေနဲ့တိတ်မဲ့ဘောတော့ဒါကြောင့်မလို့ထဲထဲအဖက်ဆက်လက်ဒီကလည်းကောင်းနေမှာပေါ့เนาะအဲ့တော့ပြောရမယ်ဆိုလို့ရှိရင်သူတို့အနေနဲ့လည်း ဖော်ရိုင်းနာတွေအတွက်လဲအာဆော်ရီဖော်ရိုင်းနာရောင်ဖြစ်တယ်ပေါ့เนาะအင်တာနက်ရှင်နယ်ထရိုင်းနီလို့ပြောတာပါအင်တာနက်ရှင်နယ်ထရိုင်းနီသမားတွေအတွက်လဲအစီအပြေလောက်တယ်လို့ကန်ဒီယူဆရပေါ့เนาะဒီကနေ့တိတ်မဲ့မှာဒါအတူတူကနေ့တိတ်မဲ့မှာရှိရတဲ့ထရိုင်းနီတုံးရောက်ဖြစ်ပါတယ်ဒါအတူတူဘက်ကအော်ဖီရှယ်ပေါ့เนาะအဝတ်ထားတဲ့ထရိုင်းနီတွေလည်းရှိကောင်းရှိနိုင်တယ်ပေါ့เนาะအဲ့တော
ရှိရင်တချင်းကနောက်ခံဒီလို instrument တွေပါလို့မရပါဘူး။အကကမယ်ဆိုလို့ရှိရင်တော့ device အကလို့ရပါတယ်။ fast one first ပဲကလို့ရရပေါ့နော်။အချိန်နဲ့သတ်မှတ်ထားမှာမဟုတ်ပါဘူး။ device ဖြစ်ရပါမယ်ပေါ့နော်။ device ပြင်ရပါပြီ။အဲနောက်ထပ်ပေါ့နော်ဒီ rap ဒီ editing တွေလည်းထည့်ချင်ရင် video ကထည့်လို့ရပါတယ်။ကိုကမကြွလို့မထည့်ချင်ဘူးဆိုရင်တော့မထည့်နဲ့ပေါ့နော်။အဲ့တော့မေးစရာရှိလာမှာက rap ကဒီမှာ optional လို့ရေးထားတယ်။ဒါကြောင့်မို့လို့ rap ကိုတော့ဒီ main video အနေနဲ့လုပ်လို့မရပါဘူး။ပြောမယ်ဆိုရင်တော့ကိုက focus နဲ့ dance နဲ့ပဲပြန်လို့ရတယ်။ rap သမားတွေကပြန်လို့မရအောင်။ rap နဲ့ပြန်ကျင်နေဆုံးလို့ရှိရင်ကိုက focus လည်း focus video လည်းတင်ရမယ် rap video လည်းတင်ရမယ်အဲ့လိုသဘောမျိုးပါ rap သမားတွေကတော့တိတက် rap ဆိုပြီးတော့ထည့်လို့မရအောင်ပေါ့နော် rap က option နဲ့တစ်ခုဖြစ်တဲ့အတွက်ဒါကြောင့်မို့လို့ပေါ့နော်အဓိကကတော့ focus နဲ့ dance နဲ့ပါ။အခုအနေနဲ့လိုအပ်မဲ့file တွေပြောမယ်ပေါ့နော်။ဘာလိုအပ်မှာလဲဆိုတော့အဓိကလို audition form မှာအဲ့ဒါကို description box မှာပေးထားပါမယ်။အဲ့ဒါ download လုပ်ပြီးတော့ form ဖြည့်ရပါမယ်။နောက်တစ်ခုကတက်ပုံလေးပုံမှာတကူလုံးပြပုံရဲ့ border byte ပုံရဲ့ဘယ်ချမ်းပုံရဲ့ညာရဲ့ပေါ့နော်။အဲ့တော့စုစုပေါင်း၄ပုံရှိရမယ်။ပြီးရင် audition form ပါရမယ်။ပြီးကိုယ့်ရဲ့ audition video ပါရမယ်ပေါ့နော်။နောက်တစ်ခုအနေနဲ့ကဘယ်လိုမျိုးရှောင်းမလဲ။ဘယ်လိုမျိုးရှောင်းမလဲဆိုတော့တို့ရဲ့ email ဖြစ်တဲ့ audition@bisconent.com ကိုပို့ရမှာဖြစ်တယ်ပေါ့နော်မေးပို့ရမှာပါမေးပို့တဲ့ခါမှာခုနကကတင်ပြောခဲ့တဲ့ require attachment နေနဲ့ကိုယ့်ရဲ့ audition video နဲ့လိုအပ်ပါတယ်ပို့တဲ့ခါမှာမေးရဲ့နေရာမှာပေါ့နော် title ရေးရပါမယ် title ရေးတဲ့ခါမှာ I am applying for Biscuit Idol audition #1 ဆိုပြီးတော့ရေးရမှာပါအဲ့တော့အဲ့နေရာမှာကိုက English လို့မဟုတ်ဘဲနဲ့ Korean လို့ရေးလိုက်ရပါတယ် Korean လို့ရေးချင်တဲ့တပည့်တော်ကိုတော့ Kenny comment မှာ pin comment မှာပေါ့နော်ရေးပေးထားပါမယ်အဲ့ဒီတိုင်းရေးလိုက်ပါပေါ့နော်အဲ့လိုလေဆိုတော့သူဟာ #1 ညနေမှာသူကိုရီးယားလိုရေးထားရှိမှာကတော့စပါသေးတယ်ပေါ့နော်ဒါပေမဲ့ English လိုရေးမယ်ဆိုရင်တော့ခင်ဗျားကတော့မထည့်အောင်ကောင်းမယ်ထင်လို့ဖြုတ်ခဲ့ရပါတော့ Okay ထည့်ချင်တယ်ဆိုရင်တော့အဲ #1 ညနေမှာ support ဆိုတာလေးထည့်ရပါမယ် SUPPOR ဒီပါဒါ English လိုပါကိုရီးယားလိုသမားတွေကတော့ခင်ဗျာပင်ကုမမရေးပေးပါမယ်ခုနကဆောင်းပြောခဲ့ရပါတော့ audition form download ရမယ်လို့ပြောခဲ့ရဖြစ်တဲ့အတွက်အခု audition form ကိုဘယ်လိုမျိုး download ရမလဲပြီးရင်ဘာဖြည့်ရမလဲပြီးတော့ဘယ်လိုမျိုးပို့ရမလဲဆိုတာကိုခွေးလုပ်ပြပါမယ်အဲ့တော့ကိုလုံးတခြားလေးကြည့်ပေးကြပါပြီးတော့ like လေးလေးနှိပ်ဖို့မပေးပါနဲ့ခဏပေးရလေနေရနေဝင်လိုက်ပါဝင်လိုက်ပြီဒီလိုမျိုး audition ဆိုပေါ်နေလေးပေါ်နေရမယ်ပေါ့နော်အဲ့ဒါပေါ်လို့ရှင် offer ဆိုချလိုက်ပါဒီမှာဒီအပြန်ရောက်စာရဲလေးနေပေါ့နော်အာရှေ့လေးရှေ့အားလေးထောက်လိုက်ပါနော်ဒီဟာထောက်လိုက်ပါထောက်လိုက်မယ်ဆိုရင်ခဏဒီမှာ download ဆွဲပြီးသွားပြီပေါ့နော်ဆွဲပြီးသွားပါပြီ download ဆွဲပြီးသွားရင်နော်ဒီ open ဆိုတာနှိပ်လိုက်ပါနှိပ်လိုက်ပြီးရင်ကန်ဒီရိုရဲ့ဒီအာဖုန်းနဲ့မှာပေါ့နော် Microsoft Word ရှိထားလို့ပါတယ်ဒါမှမဟုတ်ရင်လည်းစာရေးလို့ရ App တစ်ခုဆိုရရပေါ့နော်တချို့ကကျတော့ Microsoft Office တို့ဘာလို့လဲရှိရပေါ့နော်အဲ့တော့ဒါကတော့ကိုယ့်သဘောပါအ
อดีตก็รอดีฟอร์มมาใส่อยู่อย่างพวกเวลัวได้ป่ะเนาะแล้วก็นึกพี่ต่อไปส่วนเนาะท้องสนในเมดีบ่ซ้อมมาแค่ในบ่งนี้ด้วยไปเลยแม้ที่แค่ในบ่งนี้ถอดไล่ป่ะถอดไล่พี่เนาะที่มาซ่าๆอยู่อย่าบาพี่เฮ้ไม่ส่วนอีกันอยู่ก็ดีมาซาลงนี่อย่างเตยเองป่ะเนาะเปียวไม่ส่วนมียาล่ะว่าเราเลี้ยงเพลไล่ป่ะป่ะเนาะเราเพลด้วยดีมาจิเมจิเมส่วนอีดีมาเตยก็ขนาดกันนี่เพลแกแม่ในเมยีป่ะที่มาส่วนอีกูยังในเมในเมไปหน้าถอ
bono. Ko ye mwe ta kare kune ko ye bono do. Elo mwe shi ya ta bale piome. Nga la bai so ye me elo mwe tauna buka re bono. Elo mwe tauna buka ma e. Elo di ma ro koma bono. Sorry ba ta me kani ma mpi no. Pito e di a jaro ko ye ta bono. Ko a ko pi pi ye ta ko ye lu ya e. Elo mwe sa ta pi bono. Pito e kani ro di ma. Phone number ba phone number ma jaro ko ye phone number te ba. Kali kwa jaro plus 949 pi ye tong ya ko khan siam lo ko ye phone number sa ye ba pi di lai sa ma ka ro kani ro myama lo wa ye me bon ro myama phit dai twet kai wi a lo ma bu so yin no lai sa pi song ye le ya bon no da ro ko tbo ba ba lo so twa ma je yi pi tha phit dai twet bon no ro ko tbo ba ye pi yin naw da kwa ko daw me naw da kwa ka cha di ma email so yin email pi na lo thau lai ro ai ma ko ye email lai sa the lai ba bon no ကိုရ how ထည့်ပြီးရင်တော့ဒီမှာ education အနေနဲ့ပြီးရပါတော့ကိုက 10 ရောက်နေဆိုရင် graduate sorry high school graduate ကိုရေးပါပြီးလို့ရှိရင်ကိုတက်ကတူတက်နေ undergraduate လည်းမရေးရပါမယ်ပေါ့နော်ကျောင်းတက်နေတဲ့သူတော့မပါတော့ဘူးလို့ထင်တယ်ပေါ့နော်ဘာဖြစ်လို့လဲဆိုတော့ဒါ6နှစ်ကနေစခေါ်တာဖြစ်တဲ့အတွက်ပေါ့နော်အကယ်၍ကိုက စနစ်နဲ့ပေါ့နော်စနစ်ဆိုလို့ရှိရင်လည်းဘယ်လိုရေးမလဲဆိုတော့ senior high school လို့ရေးရမှာအဲ့လိုမျိုးပေါ့နော်အဲ့လိုမျိုးအကြီးဆုံးဆိုတဲ့အဓိပ္ပာယ်လိုမျိုးရေးလိုက်ပါ high school မှာအကြီးဆုံးဆိုတဲ့အဓိပ္ပာယ်လိုမျိုးရေးလိုက်ပါပြီးတော့ရင်တော့ကန်ဒီတို့ဒီမှာဟော်ပြီပါဒီမှာကျတော့ကန်ဒီတို့ကိုယ့်ရဲ့ဝါသနာကိုရေးရပါမယ်ပေါ့နော်ကိုက ballot data ဝါသနာပါတယ်ကိုက focus နဲ့ focus ကိုရွေးထားတယ်ဒါပေမဲ့တရုပ်ဆောင်တာလည်းဝါသနာပါတယ် reviewer ကလည်းဝါသနာပါတယ်ဆိုရင်လည်း rapping နဲ့ editing နဲ့ထည့်လို့ရပါတယ်ဟိုဒီလိုကြည့်ရင်တော့မြင်ရမြင်ရရဲ့ဒီလိုကြည့်ရင်တော့ဒီမှာမြင်နေရမြင်ရအောင်ပေါ့နော် ကျွန်တော်နေမင်းနေပြောင်းနေလို့အရင်နေစိတ်တွေပူနေမှာဆိုလို့ပေါ့နော်ဒီမှာဆိုလို့ရှိရင်တော့ကန်ဒီရော SNS ID ပါဝါသနာကတော့ကန်ဒီရေးပေးတော့ပေါ့နော်ကိုကျက်တာရေးလို့ရတယ်ဒီမှာ SNS ID ပါကိုက Facebook ဆိုရင်လည်း Facebook Facebook ဆိုရင်လည်း Facebook account ပေးမှာဆိုရင်လည်း Facebook account နေပေးပေါ့နော် Instagram ဆိုရင်လည်း Instagram username ဆိုရင်လည်း Instagram username ဆိုပြီးရေးပြီးမှပေးပါ Kakao.account ဆိုရင်လည်း ဒီလိုမျိုးပေါ့နော်ခခအိုတော့ပြီးတော့မှ ID ဆိုပြီးတော့အဲ့လိုမျိုးစာရေးပြရမှာမယ်ကိုယ်စာပါတယ်ဆိုတော့ရေးပြရမှာမယ်ရေးပြီးတော့မှကိုယ်စာရဲ့အကောင့်ကိုထည့်ရမှာပေါ့နော် နောက်တစ်ခုအနေနဲ့ဒီဘေးမှာရှိတာ special ability ပါဒီမှာ hobby ပေါ့နော် hobby ဘေးမှာရှိတာ special ability ပါအဲ့မှာကကိုကအကြောင်းပြောရဲဆိုရင်အကြောင်းပြောရဲထဲဒါမှမဟုတ် basketball ဆိုတဲ့လဲဆိုရင် basketball ကျွမ်းတာထည့်ပေါ့နော်စသဖြင့်ကိုကျွမ်းတဲ့အရာကိုထည့်ပါအမ်မကိုရီးယားစာကျွမ်းတယ်ပေါ့နော်ကျွမ်းတယ်ဆိုတော့ level 1 level 2 လောက်ကိုပြောနေရမှာပေါ့နော်ကန်ဒီမဲ့ကျနာကိုရီးယားစာကိုလောကရရနေတဲ့သူတရားကိုလည်းမြင်းတဲ့သူတရားအနေနဲ့ဆိုရင်လဲဒီမှာ Korean language ဆိုပြီးတော့ထည့်လို့ရရပေါ့နော်ပြန်ဒီမှာ occupation မှာလောက်ကင်မှာလောက်ကင်မှာကဲကိုကအကျောင်းသားဆိုရင်တော့ student ပဲထည့်ပေါ့နော်တချို့ကကြာအလုပ်တွေပါလေလုပ်နိုင်နေတဲ့သူတို့အဲ့လိုထည့်ခိုင်းတာပေါ့နော်လုပ်နေရဆိုရင်တော့ကိုလုပ်နေရဲ့အလုပ်လုပ်နေရဆိုရင်တော့ worker ပေါ့နော်အကျောင်းသားဆိုရင်တော့student ပေါ့ပြီးတော့ရင်ကျွန်တော်ဒီဘက်ဘေးကိုဆက်သွားမယ်ပေါ့နော်နောက်ကင်မှာကန်ဒီမှာကြည့်လိုက်မယ်ဆိုရင်ဒါကြီးကလုံးကန်ဒီဖြည့်ပြပြီးပြီးဒါပေမဲ့ဒီမှာ ควอลิตี้ဖြစ်နေရပေါ့เนาะဒါပေမဲ့ပြောတော့ဦးဒီမှာလည်းဒါလည်းပြောပြီးသွားပြီအဲ့တော့ဒီအပေါ်ဆုံးကိုပြန်လောက်မယ်ပေါ့เนาะအပေါ်ဆုံးမှာမတော်ခင်ပေါ့เนาะဒီဘက်ဘေးပဲဆက်သွားလိုက်ပါတော့ရှော့ခဲ့တော့ပေါ့အဲ့တော့ဒီဘက်တစ်ချမ်းကကိုလုံးဖြည့်ပြီးသွားပြီအဲ့တော့မဖြည့်ပြတော့စဉ်းစားထားရမယ်လည်းဖြည့်ပြလိုက်တော့ပေါ့เนาะကျွန်တော်ပေါက်ကြီးဖြစ်နေပြောမှာဆိုလို့ပါအဲ
ဒါအရင်မှာကိုယ့်ရဲ့အရေးကိုစင်တီမီတာအားနဲ့ရေးမယ်ဝေးကိုကီလိုဂရမ်နဲ့ဒီမှာထည့်ရမယ်ပေါ့နော်အဲ့တော့ကိုယ့်ရဲ့ဝေးဆိုရင်ကိုယ့်ရဲ့ဝေးကိုထည့်လိုက်ပါအဲ့လိုမျိုးပေါ့နော်ထည့်လိုက်ရုံပါပဲအမလို့ကြံလို့ပါဘူးအားရတယ်ထည့်လိုက်ရပြီဒီမှာကျတော့ကိုမိပါရဲ့ဖုန်းနံပါတ်လိုအပ်ပါရဲ့အဲ့တော့မိပါရဲ့ဖုန်းနံပါတ်ကို +9599 ဆက်ရေးပြလိုက်ပါဆိုတော့ကနေဒီဘက်ခြံလိုက်ပြီးပြီအကုန်ပြီးပြီဒီဘက်လည်းအကုန်ပြီးသွားပြီပေါ့နော်ဖြည့်လို့ပြီးသွားပြီအကျမှာအပေါ်ဆုံးတစ်ခုအပေါ်ဆုံးနှစ်ခုကျန်မယ်ပေါ့နော်အပေါ်ဆုံးနှစ်ခုနဲ့ပတ်သက်ပြီးတော့ကနေဆက်ပြပါမယ်
ဒီဘက်ချန်ကပေါ်ဆုံးဟာလည်းပြောမယ်ပေါ့နော်ကက်တဂိုရီမှာကနေပြောမယ်ပါလို့လဲဆိုတော့ဘာလို့လဲအောက်ချန်ကြီးရတယ်ဆိုတော့ချန်ကြီးရတဲ့အကြောင်းရှိရေပေါ့နော်သူကစင်ကာရပ်ပါတန်ဆာအက်တန်အက်ထရက်ဆိုပြီးတော့ပြထားတဲ့အကြောင်းရင်းဒီဖောင်ကသူတို့အနေနဲ့ပြမှာရှောက်ရင်သုံးရတဲ့ဖောင်ကတချို့မလို့အဲ့လိုမျိုးဖြစ်နေရတာပေမဲ့အခုခေါ်တဲ့အော်ဒီရှင်တွေကအဲ့ဒါအော်ဒီရှင်ဖြစ်
rap so chin ne da mae di ma pyan chin no ko a focus ne pyan ne rap ko le apo a ni ne thae thae da mae ko rap a ni ne lou chin ne so yin no kini ka di ma a man chi live stage chin ne bo no a lo myo wa ko ka a dika ko pai nai ne sa ho thae bo no tu ka ro idol audition no pyo bi mae ko a jwan chin so sa ho di ma a man chin lai yin di tu chin ma a man chin lai bo no chin lai ya ba bi အဲ့ဒီဘက်ကကုန်ပြီးတော့အဲ့ဒီဘက်မှာဒိတ်ပါဒိတ်ကကျတော့ကနေတို့ဒီဖောင်ဖြည့်ရဲ့နေကိုထည့်ရမှာပေါ့နော်မကခုနှစ်အာခုနှစ်လရက်ပေါ့နော်ခုနှစ်လရက်ထည့်ရမှာပါခုနှစ်ကိုရှေ့ဆုံးမှာဒီရှေ့ဆုံးမှာရေးဒီမှာလကိုရေးအာဒါကိုရက်ကိုရေးပေါ့နော်ပြီးသွားလို့ရှိရင်တော့ရပါပြီဒီဘက်ကတော့ဒါကနေထင်တာတော့ဟိုအမဖြစ်မယ်ပေါ့နော်တနေ့လရင်ကဗုဒ္ဓဥစ္စာပရိအဲ့လိုမျိုးထည့်လိုက်တာဖြစ်ပါလိမ့်မယ်အဲ့ဒီမှာထည့်လိုက်ပါဒီမှာခုနှစ်လရက်ထည့်လိုက်ရပါပြီအဲဒီမှာခုနှစ်လရရတော့မထည့်ပြတော့ဘူးเนาะဒါပေမဲ့ channel ဥစ္စာရေးအကောင့်ကနေဒီမှာထည့်ပြပြီးသွားပြီပေါ့เนาะအဲ့ဒီအတိုင်းထည့်လိုက်ရပါပြီအဲ့တော့ canyon ဆက်ပြီးတော့သွားပါမယ်ဒီကမှကကြတော့ဗာလဲဆို activity ရဲ့ wallpaper ဒီမှာကကိုကကိုရခဲ့မှုတဲ့ဆိုရေးကိုရခဲ့မှုရဲ့ကိုလုပ်ခဲ့တဲ့ activity ရဲ့အကုန်လုံးထည့်ရလို့ရပါတယ်အဲ့ဒီ activity and award မှာကကြတော့သူတို့လိုချင်တာကကြတော့ပေါ့เนาะဗာလဲဆိုတော့podcasting experience ရှိရသူရှိရဆိုရင်မထည့်ရလို့ရတယ်ပေါ့เนาะပြောချင်တာတော့ server show ရပိုင်းမှာမပြပြိုင်မှုပါပေါ့เนาะမပြိုင်မှုလဲဒီမှာပါဘူးလေဆိုရင်မရနေဘူးပေါ့နော်ဘာလို့လဲဆိုတော့အဓိကက idol တွေအတွက်ကလည်းဒီလိုမျိုး video ရိုက်ကူးရတာဖြစ်တဲ့အတွက် TV show တွေနဲ့လည်းလည်းမျိုးမဆိုင်နေဘူးလို့ဝတ်တယ်ပေါ့နော်ဒါကြောင့်မို့လို့အဲ့လိုမျိုးရှိရဆိုရင်လည်းထည့်ရလို့ရတယ်နောက်ပြီးတော့အာကိုယ့်ရဲ့ training experience ပေါ့နော် training ရှိပွဲ experience နေပြီးတော့ကိုကအောင်မှုရဲဆိုလို့ရှိရင်ကိုအောင်မှုတဲ့အာ entertainment နေအာ agency နာမည်တွေပေါ့နော်အဲ့လိုမျိုးရေးလို့ရပါတယ်အဲ့လိုဟာမျိုးတွေကိုရေးရပါမှာဒီအခွက်မှာကြာတော့ပေါ့နော်ဒီလိုမျိုးစသဖြင့်ပေါ့နော်ကနေကဒါဥမာနှစ်ပြဖြစ်တယ်အာဒီလိုမျိုးပဲပြလိုက်ပါတယ်นี่ก็เราก็เนาะอะหลูหามวยยีโลยาบาเลยဒီမှာကကြတော့ audition application experience ဖြစ်တဲ့အတွက်ကို audition ရှောက်ဖူးရဲ့ဥစားကြီးရပါမှာကိုကဒါ audition ရှောက်တာဘယ်နဲ့ချိန်မြောက်လဲတော့အာဒါမှမဟုတ်ကိုကဘယ်မှာဘယ် entertainment မှာအော်အဲ့ဒီဘာပြောချင်တာတခုရှိရပါเนาะတချို့ရ entertainment တွေမှာအောင်ကြရပါเนาะပထမတစ်ဆင့်အောင်နေတော့ဒုတိယတစ်ဆင့်အောင်နေတော့အဲ့လိုမျိုးဆိုလို့ရှိရင်ဒီအပေါ်က activity ရဲ့ network မှာထည့်ရလို့ရပါတယ်အာအောင်မှုတဲ့ entertainment မှာကိုအောင်မှုတဲ့ entertainment ရေးပြီးဒီမှာဆိုလို့ရှိရင်လည်းကိုက first roundအောင်ွက်စေ first round ကိုဘယ် entertainment မှာအောင်လဲ second round ကိုဘယ် entertainment မှာအောင်လဲဆိုအဲ့လိုမျိုးရေးလို့ရပါတယ်ဒီမှာလည်းအဲ့လိုမျိုးရေးလို့ရတယ်ပေါ့နော်။အကဲကွာဆက်မပြဖြစ်ရင်ဆက်မပြဖြစ်တဲ့အကြောင်းကြီးကိုဒီမှာထည့်ရလို့ရပါတယ်။အဲ့ဒါပြီးသွားရင်တော့ကနေတို့ဒီနှစ်ခုလုံးပေါ့နော်ဖြည့်လို့ပြီးသွားပါပြီ။ဒီအောင်ဆုံးမှာတော့အာသူ့ရဲ့စာရွက်ပေါ့နော်။သဘောတူညတိကြီးထားရဲ့စာရွက်ပါ။အဲ့တော့ဒါကနောက်ထပ်တစ်ရွက်ပေါ့နော်။နောက်ထပ်တစ်ရွက်ကကျတော့ကနေတို့ဒီမှာလက်မှတ်ထိုးပါမယ်။အာသူက personal agreement ပေါ့နော်။ကနေတို့ဒီမှာပေးထားတဲ့ချက်လက်တွေကိုသူတို့ဘက်ကနေပြီးတော့၃နှစ်တိတိတင်ထားမှာပါ။၃နှစ်ပြည့်သွားရင်တော့ကနေတို့ချက်လက်တွေသူတို့ဘက်ကဖြတ်လိုက်မှာပေါ့နော်။အဲ့တော့ဒီ၃နှစ်အတွင်းမှာတော့ကိုယ့်ရဲ့ information တွေသူတို့ဘက်ကတင်ထားမယ်ဆိုတော့ကြံပြထားပါမှာ။အာသဘောမတူရင်လည်းဒီမှာဖြည့်လို့မရဘူးပေါ့နော်။အဲ့တော့သဘောတူပါမှာ။အဲ့တော့သဘောတူအောင်ဆိုကနေတို့ဒီလိုဆွဲလိုက်ပါ။ဆွဲလိုက်ရင်ဒီဘက်ညာဘက်မှာပေါ့နော်။ဒီမှာအကွက်လေးရှိရဲ။အကွက်နှစ်ကွက်မှာဒီဘက်ကအကွက်မှာကနေတို့အမှတ်ချက်ပေါ့နော်။အမှတ်ချက်ပေါ့ဆိုပေမဲ့အဲ့ဒီမှာထည့်မရဘူးလားမသိဘူး။ဒီလိုမျိုးပဲချက်လိုက်တော့မယ်။အဲ့လိုမျိုးအမှတ်လေးချက်လိုက်ပါ။ချက်လိုက်ပြီးသွားရင်တော့ဒါရရည်ပေါ့နော်။ပြတာပြီဆိုရင်တော့ကန်ဒီရိုဒီမှာပေါ့နော်ဒီမှာကကျတော့ကန်ဒီရိုဘာလို့မှမလဲဆိုတော့အာခုနှစ်ပေါ့နော်ဒီမှာ20ရေးပေးပြီးသားပါ20ရေးပေးပြီးသားဖြစ်တဲ့အတွက်အက2021ဖြစ်တဲ့အတွက်21ကိုထည့်လိုက်ပါလို့ကတ်လိုက်ပေါ့နော်20ရေးပြီးသားဖြစ်တဲ့အတွက်အာနောက်က21ကိုရေးပြီးဒီလိုကတ်လိုက်ပါပြီဒီမှာကျတော့ကိုအခုဒီလောက်ရေးရမှာပေါ့နော်အောက်တိုဘာဆိုရင်လည်းအောက်တိုဘာဆိုရင်30လို့ရေးလိုက်ပေါ့ဒီမှာကျတော့လရေးဒီမှာကျတော့ဒီနေ့အာကိုယ့်ရဲ့ရက်ကိုရေးပေါ့နော်လို့မျိုးစသဖြင့်ဒီနေ့ဘယ်နေ့ရက်လဲမသိအောင်ထားလိုက်ပါ session လို့ပဲအော်ရှိမနဲ့နမရှိလိုက်ပါတော့ရေးပြီးသားရင်တော့ဒီမှာဒါပြီးတော့ပါပြီဒီဟာပဲလို့ဖို့လို့ပါပါဒီဟာအကွက်ကကြတော့ဗာလဲဆိုတော့အော်နေအောင်ကြံသေးတခုအဲ့ဗာလဲဆိုတော့ဒီမှာပါတော့လက်မှတ်ပါကိုယ့်ရဲ့လက်မှတ်ထိုးပါမှာကိုယ့်ရဲ့လက်မှတ်ကိုထိုးရမှာပါထိုးတဲ့ခါမှာကန်ဒီယိုဖောင်ပြောင်းမလို့ပါတယ်ဖောင်ပြောင်းတာကအကွက်တရားနှိပ်ပြီးသွားရင်ဒီမှာမြင်းလေးရှိရပါတော့ဒီအဆက်ဒီအဆက်30နဲ့ဟာရပေးနာရမြင်းလေးရှိရအဲ့အမြားလေးပါတော့အမြားလေးထောက်ပါရင်ဒီမှာစာလုံးထောက်လိုက်ပါပြီးရမှာကိုယ့်နဲ့အဆင်ပြေမယ့်စာရေးပါကနေ့ရင်တော့လည်းဒါပြပွဲပေါ့နော်ကိုလက်မနဲ့အစီအပြေမဲ့ဟာမျိုးဒါရွှေလိုက်ပါအဲ့ဒါကိုဆက်လက်မှတ်ပြီးတော့ရတချို့ဟာတွေကကြတော့ကိုနဲ့မလားရှိရပေါ့နော်တော့ဒီလိုမျိုးလေးပေါ့နော်ပြောင်းပါပါလိမ့်မယ်တော့ကိုစာလုံးနဲ့လှမယ်ဆိုတော့စိတ်ရှိသီးခံပြီးတော့ပြောင်းလိုက်ပါပေါ့နော်အဲ့မှာထိုးပြီးတော့ပြီဆိုရင်တော့ဒါရပါပြီဒီရောက်ကဟာကကြတော့14နှစ်အောက်သမားကြီးပေါ့နော်14နှစ်အောက်သမားကြီးအတွက်မိဘရဲ့လက်မှတ်ခွင့်ပြုချက်ဖြစ်ပါတယ်အခုဒီမှာတော့14နှစ်အောက်သမားကြီးမပါတဲ့အတွက်ကနေ့မပြောတော့ပါဘူး14နှစ်ယောက်တမားဖြစ်ခဲ့မယ်ဆိုရင်တော့ဒီမှာထောက်ဆန်နိုင်မယ်ခုနှစ်ပုံမှန်ရေးခဲ့တယ်လို့ပဲလာရထည့်ပြီးတော့ဒီမှာပေါ့နော်ဒီမိဘအချက်လက်တွေရပါမှာ
online when we use your body ไอ้บ่เนาะแล้วเราแค่อ่ะบ่แม้เผ็ดพี่แล้วตรุเปียวทายဥစ္စာကိုရှင်းရမှာပေါ့เนาะแกนี่တို့ဘာလို့လဲဆိုတော့ဒါကတို့ဘက်ကနေ format ပေးထားဖြစ်တယ်တယ်ပေါ့เนาะပြန်ဖြတ်ပြီးတော့ရေးရပါမယ် I am applying for biscuit idol audition ပြီး #1ဆိုရေးပါပြီးနောက်မှာ support ဆိုတာလေးပါထည့်ရေးပါအဲ့ဒါရေးပြီးတော့ပြီးပါပြီးတော့လို့ရှိရင်တော့ကန်နီတို့ဒီမှာခုနကတော့တွဲခဲ့တယ်ကန်နီဖြည့်ခဲ့ form ကလည်းရောက်သွားပြီပေါ့နော်ဒီမှာဘာရေးရမလဲဆိုတော့2မှာသူတို့ရဲ့ mail ကိုထည့်ရပါမယ် audition နဲ့ biscuitend.com ဆိုရောစာအုပ်ပေါ်မှာဖြစ်ပါတယ်โอเคထောက်လိုက်ပါဒီလိုမျိုးဖြစ်သွားရင်ရပါပြီပြီးရင်တော့အဲ့အောက်မှာဘာမှဆက်လို့ဆက်မလို့ဘယ်နဲ့ဒီ compose စီမေးပေါ့နော်ဒီ file လေးရဲ့ပေါ်ထောက်လိုက်ပါအဲ့ဒီမှာကျတော့နာမည်ပိုင်းရေးရမယ်လို့ပြောထားအောင်ပေါ့နော်ဘာလို့လဲဆိုတော့ဖိုင်ထဲမှာဖြည့်ပြီးသွားဖြစ်တဲ့အတွက်ပါတော့ရေးခြင်းတော့ကိုယ်တဘောပဲမရေးလိုက်ရတယ်။အာအဓိကကဘာလို့မလဲဆိုတော့ဒီမှာကကန်နီတို့ဒီခုနကဖောင်ထည့်ပြီးသွားပြီဆိုလို့ရှိရင်အာလိုအပ်မဲ့ဓာတ်ပုံလေးပုံရယ်ပြီးတော့ကိုယ့်ရဲ့ audition video ရယ်ပေါ့နော်အဲ့အားကြီးလိုပါမယ်။ဖြည့်ရခါမှာဒီမှာ attach file ရှိရယ်ပေါ့နော်အားထောက်လိုက်ပါထောက်လိုက်ပြီးတော့ဒီမှာ attach file နဲ့ insert from drive ဆိုပြီးတော့နှစ်ခုရှိရယ်ပေါ့နော်။အဲ့တော့ဒီနှစ်ခုမှာပြောမယ်ဆိုရင် Gmail ကfine ကနည်းနည်းပဲဆက်နေဒါကြောင့်မဟုတ်ကန်ဒီကိုအရင်ဆုံး try ဖြဲမှာ upload လုပ်ပါလုပ်ပြီးတော့မှအဲ့ဒီတည်းကဟာကိုယူမယ်ပေါ့နော်အဲ့တော့ယူမယ်ဆိုတော့ဒီကနေမှာ insert from drive ဆိုပြီးတော့နှိပ်ပြီးတော့ drive ထဲမှာရှိအောင်စာပေါ့နော် my drive ဆိုရင် my drive ထဲရတယ်မျိုးယူ my drive ထဲမှာပဲတင်ထားရမှာပေါ့နော်အဲ့တော့ယူပြီးတော့ထည့်ရမှာပါယူပြီးတော့ထည့်ရမှာပေါ့နော်ကန်ဒီကတော့မပြတော့ပါဘူးအဲ့လိုမျိုးလေးလုပ်လိုက်ရင်ရပါပြီအဲ့တော့ချိန်တီးရလုံးဝလုံးဝမဆက်အောင်ပေါ့နော်ဒီတိုင်းဖြည့်မယ်ဆိုလို့ရှိရင်ဒါကြောင့်မဟုတ်လို့ကိုယ့်ရဲ့ဗီဒီယို MB များနေမယ်ဆိုရင် MB ရှော့လို့ရတဲ့ဆိုင်နဲ့ MB ကိုရှော့ချပါအဓိကတော့ဗီဒီယိုကွာလတီကြီးနေဖို့လိုရယ်ပေါ့နော်ဗီဒီယိုကွာလတီဆိုးသွားအောင်လောက်ထိတော့ဗီဒီယို MB ကိုမရှော့ချနိုင်ပေါ့နော်အဲ့တော့အဓိကအဲ့ drive ထဲမှာထည့်လိုက်ရင်ဗီဒီယိုကွာလတီကလည်းမူရင်းတိုင်းပဲပို့လို့လည်းရမယ်ပေါ့နော်အဲ့လိုမျိုး drive ထဲမှာထည့်ပါထည့်ပြီးဒီ data file ကနေဒီ insert from drive ကိုနှိမ့်နှိမ့်ပြီး my drive ထဲကနေယူပြီးတော့ထည့်လိုက်ရင်ရပြီအဲ့တော့ပေါ့နော်ဒါပါပဲပေါ့နော်အဲ့တော့အဓိကတော့ကိုယ့်ရဲ့ပုံလေးပုံရဲ့ဗီဒီယိုရဲ့ insert drive မှာသွားတင်မှရမယ်ပေါ့နော်ပြလိုက်ရင်တော့ဒီပြောင်းလေးဆက်နေစွာလေးကိုနှိမ့်လိုက်ရပါပြီ။ကန်ဒီကတော့ဒီ drive မှာတင်တာကိုမပြတော့ပါဘူး။အဲ့တော့အရှိမပါဘောနော်။တခုတော့ရှိရဲ့ဒီ YouTube နဲ့ drive မှာတင်နေဆိုပြီးတော့ဒီလေး left တောင်းကကန်ဒီလို့ပြထားရှေ့ရတော်လေးတိကြမှာပေါ့နော်။အဲ့တော့တိမယ်လို့တော့ထင်ပါရဲ့ပေါ့လို့ဆိုတော့များပြန်ကြရတော့ပေါ့နော်။အဲ့တော့အဲ့ဒီ video ကိုကြည့်မယ်ဆိုရင်အဲ့မှာ drive ထဲမှာတင်နေပြထားရဲ့။ဒါပေမဲ့ကန်ဒီတို့ကအဲ့လိုမျိုး link ကို copy ယူရမှာမဟုတ်ဘောနော်။အဲ့လိုမျိုးပဲတင်ရမယ်။ဒါပေမဲ့ link ကို copy မယူရပါဘူး။ link ကို copy မယူဘဲနဲ့ကန်ဒီတို့ကပုံတွေပဲသွားတင်ပြရပါပြီ။နေနေမဟုတ်ပဲねဒီမှာမှာ insert from drive ထဲကနေပြီးတော့ယူရမှာဖြစ်တယ်ပေါ့နော်အဲ့တော့ဒါပြီးတော့လို့ရှိရင်တော့ candidate ပြောင်းဆက်လေးကိုနှိမ့်လိုက်လို့ရှိရင်ရပြီပေါ့နော်အဲ့တော့မသိရတဲ့ခုရှိမှဆိုရင် candidate ကိုလာမေးလို့ရပါတယ် candidate page မှာလည်းလာမေးလို့ရပါတယ် all about kpop audition နဲ့ kpop ပေါ့နော်အဲ့ page မှာလာမေးလို့ရပါတယ် candidate page link ကိုလည်း description box မှာလည်းချပေးထားပါမယ်ဒီကုနေနဲ့ဘယ်နည်းနဲ့ဆုံးသွားရှောက်အောင်မလဲဆိုတော့အော်တိုဘာလ31ရက်နေ့ဖြစ်ပါတယ်အဲ့တော့အောင်တဲ့သူတွေကိုပဲသူတို့ဘက်ကအကြောင်းပြမှာဖြစ်ပြီးရောမအောင်တဲ့သူတွေကိုကတော့အကြောင်းပြမှာမဟုတ်ပါဘူးနောက်ပြီးတော့ဘာလို့အခုဒီဖောင်ဖြစ်ရဲ့ခါမှာဖောင်ချက်လက်တွေတခြားမဖြစ်ထားတာကြီးမကိုက်ညီဘူးဆိုလို့ရှိရင်တော့သူတို့ဘက်ကနေဖောင်ကိုမစစ်ပင်နဲ့ပယ်ချလိုက်မှာပေါ့နော်ချက်ချင်းအကြောင်းမလို့လိုအပ်တဲ့တမန်တော်ရဲ့ချက်လက်တွေကိုလုံးပြည့်စုံစွာထည့်ဖို့လိုအပ်တယ်ပေါ့နော်မတိရမရှင်းတာရှိရင်ကွန်မန့်မှာမိတ်ကပ်လို့ရပါတယ်အဲ့တော့အဆုံးထိကြည့်ပေးသူတွေကိုလုံးကိုလည်းကျေးဇူးတင်ပါတယ် bye bye